DPP ရဲ့စီးပွားရေးစီစဉ်ကနေကြိုဆိုပါရစေ။ဒီစီစဉ်ကတော့ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးဆိုင်ရာသတင်းတွေကနေစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းချို့ကိုထုတ်နှုတ်တင်ပြသွားမယ့်အစီအစဉ်ဖြစ်ပါရစေ။